shut up man ဘာလို့တော့ blind out ကြနေလဲဒါမျိုးတွေဖြစ်နေကြပဲအောက်ကြဖက်မလို့ပဲဘသူနဲ့ဘလို့ချစ်နေကြလဲမင်းလို့တမန်ငါနားလေတလောင်ငါလို့တမန်ကြပြစ်တည်ရှာတယ်ဘွယ်နေရတယ်ဘာလို့ငါပေါ်မှာဒီလိုဖြစ်နေရလဲမင်းတို့ငါရင်းပါရင်လဲပွင့်လေးစွာပြောပါကွယ်ဝစ်ချီတန်းရ reply နေစောင့်ရင်းရင်နေပါမောလာတယ်ချစ်ရဲ့ဘာကြောင့်ကိုရက်ဆက်နေလဲမင်းတို့ငါရင်းပါလေငါတော့မင်းစိတ်နဲ့တက်ဆက်နေတယ်ဘာကြောင့်လဲတွေးမိလိုက်တိုင်းမှာအဖြေဟာငါဖြစ်နေလို့ဘူးဖလန့်ဖြစ်တဲ့ဘွားမှာမီးတော့ကိုမှာငါချစ်နေလို့ရင်ထဲမှာပန်းနေမပွင့်ပဲတိုက်ခတ်နေရနာခစ်တီမှုဘာကြောင့်လဲတွေးမိလိုက်တိုင်းမှာအဖြေဟာငါဖြစ်နေလို့စိတ်ကူလေးပါပဲအိမ်မက်လေးပါပဲဆိုရဲဝနာရင်ချင်းလို့ပဲမွေးချင်းလို့တငယ်ချင်းလို့နေမယ်လူချင်းတို့ထက်နေသမျှကိုကြုံမိရမှာပါလေဂိမ်းပေါင်း900ကစားလို့ရသားနဲ့နှလုံးသားအောင်ကစားပါနဲ့ညာဘက်တင်ငုံမိရဲ့မင်းလေးကိုမပိုင်ဆိုင်ရလို့စိတ်ထဲကဝေဒနာတွေကူတာဖို့တော့ငါဆရာဝန်ပြလို့ငါ့ကိုမင်းပတ်သက်ဖူးရဲ့စောက်ပေါ်တွေလို့ထင်ရင်အဲ့လိုဆိုရင်ငါတည်တဲ့အထိမင်းမျက်နှာကိုထပ်မမြင်ချင်ဘာလို့တော့ blind နောက်ကျနေလဲဒါမျိုးတွေဖြစ်နေကြပဲငါ့ကိုကြဖက်မလို့ပဲဘသူနဲ့ဘလို့ချစ်နေကြလဲမင်းလို့တမန်ငါနားလေတလောင်ငါလို့တမန်ကြပြစ်တည်ရှာတယ်ဘွယ်နေရတယ်ဘာလို့ငါပေါ်မှာဒီလိုဖြစ်နေရလဲမင်းတို့ငါရင်းပါရင်လဲပွင့်လင်းစွာပြောပါကွယ်ဝစ်ချစ်တန်းရပလိုင်းဆောက်ရင်းရင်နေပါမောလာရဲ့ချစ်ရဲ့ဘာကြောင့်ကိုရက်ဆက်နေလဲမင်းတို့ငါရင်းပါလေငါတော့မင်းစိတ်နဲ့တက်ဆက်နေတယ်ချင်းခါခါလင်းတမယာမပီမပင်ထမကြခံမရတဲ့တွေတေတူမခန့်စင်ပေမဲ့တော်ရီဟာတိမ်စန့်ချေမောင်ရဲ့ချစ်ရဲ့လမ်းမတည်ပါဘူးသူပြောရနေရမရှိပါဘူးတကွေသူပြောရမောင်ချစ်